จีดูรอเช่นเอกมหาบันิดามุกุสยาโรพยาจีมันดลินยูอุจิสวิตมาโยนีบอดเรนนั่นเส้นเนียนนั่นละงาเรกูกุนีนายขอจ้าสมารมุอัตโตติสานลีบาติฮารอमारे जी का सवाल है नहीं सारे जी का और इमाम ने ने आत्मा ने आ इमाम ने अब आने लंसी को पोषण दी लो पापा इमाम ने नहीं आने पोषण दी लो तेरे मारे मत खा तेरे मेरे मारे ऐसी की बारे इमाम ने अंदर सनी ऐसी की बारेอามานุนีอะไรวะดูก่อนอามานุนีนิพพานสุดเลยทุกข์ใจเฉยนิพพานดูก่อนเลยลูกวันมาเรียนมาทำอะไรเอ้ยนี่อามานุนีอามานุนีสุดเลยว่ารูปมาเลยลูกไม่ถูกขันธ์บอกมาทุกอย่างอามานุนีสุดเลยขันธ์บอกมามาละเอามานุนีสุดเลยขันธ์บอกมาไม่มาละอามานีอะไรเบอร์บอมาฮาระอามานีมาเออขันดาบอมาอามานีอามานีเฉลิมชาดินกูอาเดนวะยังยังในลูกฟังยังยังนักูรุตีริชายามาจาวาฟังดีกันไหมเราละเออเจ้าเจ้าพักกูที่ริชายามลูกฟังมาวิ่งก่อนตอนนี้เราขันดาบอมาที่อาตาบุญขันธ์ว่ามาอามานุษย์ที่ยังได้รู้ว่าอะไรขันธ์ว่ามาอามานุษย์ที่เออเรื่องนี้ก็งั้นว่าอามานุษย์มันมีชามาดีกันนี่เราจะอามานุษย์เรื่องอะไรที่เพียงเท่าที่เราจะคิดจะพิจารณาเรื่องอะไรมาเรื่องอะไรเออเราทำเรื่องอะไรอเมฆาสีมาสีมาเรื่องนี้ดีแล้วที่เพียงอามานุษย์มาช่วยในเรื่องด้วยตอนเราชี้นี่เด้อท่านเจ้าชาติรู้แล้วเนี่ยแล้วความเป็นมนุษย์กันว่าว่าชีวิตการันนี่รู้อามันนี่ได้คือเรื่องอะไรเปลี่ยนไปนี่เด้ออามันนี่ว่าเวทีอะไรนี่ที่อามาเรียนกันนี่ก็ว่ารู้อะไรอามันนี่ว่าแล้วที่การันว่าอามันนี่ไม่ได้เลยที่จะพิจารณาที่การันว่าอามันนี่ไม่ได้เชื่อเชื่อผลิตภัณฑ์จะทำได้เรามาดีเยอะเลยที่เรื่องเรามาดีตีดีใจมากที่สุดแล้วเป็นยังไงบ้างยังไงมาเลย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 ที่บริบูรณ์มาเลยโอ้ขนาดประมาณเรื่องที่ถ้าเราตูรู้นั่นมีเรื่องที่เราหัวเรื่องมาอย่างไรเออเราจะไปเรื่องอะไรเรื่องนี้ไม่ได้ขัดใจเลยยังไม่ได้หรอยังการีก็เสียหายแต่ยุคการีจะว่าลายลูกลายมาเรียกมาทำบุพเพียนะแต่ว่าการีมันเนี่ยมันเนี่ยที่ลายมาเรียกคนละกันอยู่เพราะว่ามันเนี่ยที่มันเนี่ยเสด็จที่ว่าที่นี่เนี่ยดูเหมือนขนานว่าผู้ที่มีวันดีกับเราเนี่ยขนานว่าที่อยู่ละบาลีก็ว่าอย่าทำอย่าคิดอย่ามันอย่าเล่นอันนี้ก็บาลีว่าบ้านนั้นนี่เสียไม่ใช่เรื่องนี้นี่มันเสียเรื่องที่เนี่ยเรามาดูอะไรต่างๆเนี่ยใช่ไหมที่ไม่รู้เรื่องนี้นี่ก็บ้านนั้นนี่ขนาดนั้นว่าดูไม่ได้ขนาดนั้นว่าดูอาจจะว่าอาจจะเล่นถึงเรื่องที่เนี่ยเรามาดูอะไรต่างๆใช่ไหมล่ะအပန်းကြီးတွေဆိုတာမိစ္ဆာတွေကြီးရတယ်အနည်းကအဲ့ဒါကကုက္ကနာမှာပါဘုမကောငါအားဥစ္စာလဲနေမယ်ဆိုရင်ဒါတော့အပေတော်ကဟဲ့အမောဟောလာရလိမ့်မယ်လို့မေတ္တာဆိုရင်မကောငါအားဥစ္စာမဟုတ်ဘူးလို့ဒါလေးကအမှန်တော်လေးဖြစ်တယ်ဗမာလေးကြီးဖြစ်ပြီးဒီကလာမောက်ဆိုင်ရှင်းတယ်ဒါကြောင့်ဒီတရားလေးကြီးမိစ္ဆာမိုက်ကံလဲဖြစ်နိုင်တယ်တမာမိုက်ကံဒါကဘယ်လိုညာရောဓမ္မတွေဒီနေ့ဆောက်ဆောင်ပေးကြရနေတာဓမ္မတွေမှာသဘာဝဓမ္မရှိတာမိစ္ဆာလေးဖြစ်ရှိတယ်သဘာဝဓမ္မရှိတာအဲသဘာဝဓမ္မရှိတာမိစ္ဆာလေးရှိနေတာဘယ်လိုမျိုးလဲပြန်နေတာကဒါလို့ဓမ္မဝိဇ္ဇာပြန်နေတာလေ
ဘယ်လိုဘာသာပြောနေရလဲဆိုတော့ခန္ဓာ၅ပါးကိုပြောနေရမင်းရဲ့ဝိရဏနာရဲ့ခန္ဓာ၅ပါးကိုငါ့ကောင်ကငါ့ကိုလုတ်ခတ်မလုတ်ဘူးခန္ဓာ၅ပါးကိုလုတ်ခတ်ငါ့ကိုဆရာတင်ပြီးတနာပါဗျာငါ့ကိုဆိုတဲ့ကနာငါ့ဟာဆိုတဲ့ဒိဋ္ဌိငါ့ကိုဆိုတဲ့ငါ့ကဆိုတဲ့ငါ့ကမသိနဲ့ဆိုတဲ့မာနမျိုးပေါ့နော်ငါကငါဟာငါ့ဆက်ဆိုတဲ့တဏှာမာနဒိဋ္ဌိနဲ့ခန္ဓာငါးပါးကိုဆွဲနေလို့ရှိရင်ဒါမိစ္ဆာဒိဋ္ဌိပဲငါကငါဟာငါ့ဆက်မဟုတ်ဘူးလို့သိလို့ရှိရင်ဓမ္မဒိဋ္ဌိပဲဓမ္မဒိဋ္ဌိဆိုတဲ့မှာဓမ္မဒိဋ္ဌိမဲ့ကမိစ္ဆာတဲ့မဲ့ကမိစ္ဆာဒိဋ္ဌိဆိုတာအတူတူပဲတဲ့မဲ့ကဘယ်ကြောက်ကြအာဒါကျင်းပြန်ကြရတယ်ဓမ္မတော်ဒီကံငါ့ဘောမှာလည်းပြန်လိုက်ကြတယ်မပြောင်းလဲရမယ်ကျန်ဒီကံငါးပါးပေါ်မှာပဲမာရတဲ့ဘောပေါ်မှာအင်းတန်ကျင်တော့တယ်ဒါကိုရောကမှာတော့အမှန်တန်ပေါ်လာတာတဲ့နိဗ္ဗာန်ရောက်ကြအမှန်ကြီးဟောကြတဲ့ငါးပေါ်ငါးငါးဆံမဟုတ်ဘူးဆိုတော့ပြီးသွားတာပဲဘာကြောက်ကြအမှန်ငါးငါးရောငါးပေါ်ငါးငါးဆံဆင်းနေတော့ဘွားရရောက်တယ်ဒီပါကျင်းရတယ်ဒါကလည်းကျင်းရတာနော်အမှန်မင်းတို့ကငါ့ဘာလို့မှတ်ကြကြ။အဲငါ့ကငါ့နောက်သာပုဂ္ဂိုလ်။သိလား။ငါ့ကိုဆိုတာကတော့ငါ့ကငါ့ဆရာရဲ့ဆရာတန်။ဟုတ်လား။ငါ့ဟာဆရာဥစ္စာကြီးကလည်းဆရာပြန်ဘယ်လိုမှမပြောနိုင်ဘူးဆိုတော့ဘယ်လိုမှမဆက်ကြနိုင်ဘူးဆိုတော့ဒိဋ္ဌိပဲ။ငါ့ကကတဏှာနဲ့ငါ့ကငါ့ဆရာကမာနာအဲ့ရမလေးတောင်းဆက်တရား၃ပါးဆွဲမပြည့်တဲ့ပုဂ္ဂိုလ်ပါ။ရှင်းလား။ငါကပါလေ။ငါဟာအဲ၊နောက်ကလား။အဲ၊ဒါကငါကငါဟာနောက်သာသိနေတဲ့ခန္ဓာ၅ပါးပေါ့ကွာ။အဲ့တော့ငါကမိစ္ဆာဒိဋ္ဌိတော့ဆွဲပါ။ရှင်းလား။ခန္ဓာ၅ပါးကငါကငါဟာနောက်သာသိနေရင်ဘာသာဆွဲကြပါ။ဟုတ်လား။တောင်းပြီ။ဓမ္မရည်ဖြစ်ကြတော့အာနာပါကငါ့ကိုငါ့အာနာစာမဟုတ်ဘူးလို့သူကကြောက်ကြောက်ဆန်းလို့ဆိုရင်ဒါဓမ္မရည်ကြီးဖြစ်တာ။ဓမ္မရည်ကြီးဖြစ်ပေါ်မှာမိစ္ဆာရည်ကြီးဖြစ်ဖို့ဒါကမှလို့ဒီပေါ်မှာလည်းသင်ရတာပဲ။ဘုရုပေါ်မှာ။အဲဒါကနိဗ္ဗာန်ရောက်ကြောင်းဒီကားလို့ဆိုလို့ရှိရင်အကောသောအကြောင်းတော့ဒီခန္ဓာငါးပါးကနိဗ္ဗာန်ရောက်ကြောင်းတော့ခန္ဓာငါးပါးကြောင့်ဆိုတော့ရှင်းမှတ်လား။ဒါကမာရိကိုကျွန်တော်ခန္ဓာ၅ပါးကိုဆွေးကြပါ။အဲဒါငါ၅ဆံမဟုတ်ဘူးလို့ပြီးမှဖြစ်တဲ့တန်းချက်တန်းချက်တန်းချက်အော်မကငါ၅ဆံမဟုတ်ဘူးဖြစ်ဖြစ်နေတာပဲ။ငါကငါ၅ဆံမဟုတ်ဘူးဖြစ်ဖြစ်နေတာပဲ။တကယ်ကျနေတာငါနဲ့ဆိုတာငါကငါ၅ဆံမဟုတ်ဘူးပြနေတာပဲ။ဘာရရလဲ။ယေကလေးကနေငါမနာတော့ဘူး။ဘုရား။ဒါကြောင့်ကိုယ်နေတဲ့ဥစ္စာကိုငြင်းတော့ပါသည်။မဟုတ်ဟာငါ့ကမဟုတ်ပြတ်တာပဲဆိုရင်ငင်းနေလို့လိုတယ်။အဲ့ဒါအပြည့်အမြင်ဒုညရဲ့ဗာမဏရိတိတိဖြုံတော့မဖြုံသေးဘူး။ဟွာလိုက်မယ်ရှင်းလိုက်မယ်ဆိုတာမင်းမကြည့်ဘူး။ဒါကြောင့်အပြည့်ကိုဖြင့်ဒီပြည့်ကိုဖြင့်ဘုန်းကြီးတော်ကဗာရမရမနောမနရှိပါဒါလည်းမရှိဒါမှခရိယာဒီကောင်မနတော့ဘူးဆိုလို့ချင်းဒီဘုဟုသူ့လိုဆုံးတဲ့ချက်။ပါဠိကြီးရဲ့ဒုညရကမှာတိဖြစ်ပြီးနောက်ပေါက်သွားတယ်အပြည့်အဝမြန်မာဘာသာပြန်တာအပြည့်အဝပြည့်ပြန်နေနေအဲဒီလိုပြန်နေသေးလို့ကျန်ကြတယ်ရပါပြီနာရှိလိုက်ပြီမမြန်လို့မနဲ့ရှိမယ်ဒါတရားဓမ္မတို့နောက်ကအေးဖြစ်ပြီးသိစပ်ပြီးနာလဲရှိရမယ်တို့ရောခမင်းမာရှင်တော်ကဘုန်းကြီးတရားဓမ္မတွေကိုအပြည့်အဝပြန်မြန်ကြည့်ပါဒီပုဂ္ဂိုလ်တွေကသိကြည့်ပါဘာကြောင့်လဲဆိုလို့ရှိရင်ဒီမင်းကမင်းရောလည်းလေရာကြရတာအမှားတွေညာတာလည်းခင်လို့ခင်လို့ပါလို့မယ်ဒီညာညာနေရရလာလို့ဖောက်ထားလို့ရှင်တာပြည့်လို့ပဲဘယ်မှာတောင်းနေတာတောင်းနေတယ်မရှိလို့ရှင်အဲရုပ်ရည်ရတာမတော်ရဘူးဒါအဲ့ဒီအောင်လို့ရှင်ဆိုရင်ဘယ်တော့မှမလုပ်ရဘူးခြေသေးရင်သူ့ကွက်ကြသူ့ကွက်ကြလည်းညာသွားလို့ရှင်ဒါဆိုဘယ်နိုင်နေလဲအဖြစ်ကိုရောက်ပါလိမ့်မယ်မင်းတို့ကငါ့ကငါ့ကငါ့ကမဟုတ်ဘူးဆိုတာကျွန်တော်တို့ကဆက်ဆက်ကြလိုက်အပြင်းမင်းမင်းမင်းကလည်းဆက်ဆက်ကြဆက်ဆက်ကြလိုက်လို့ရှင်းတယ်ငါ့ကငါ့ကမဟုတ်ဘူးလို့ဆက်ဆက်ကြတဲ့ကောင်ကလည်းငါ့ကိုဆိုတော့ငါ့ဆိုတော့မာနနော်
မောင်စာဆိုတဲ့ဒိဋ္ဌိဘာကြောင့်ကြာတရားသုံးပါမသိဘူးလားအာဘာလို့ကြောင့်ဒီဝါလိမ့်ရာဓမ္မတို့မောင်စာမောင်စာဒီခေနဲ့ဒီတက်တဲ့ကောင်တက်တဲ့ဘာလို့ဒီကြောင့်ငင်လာလဲဘာဖြစ်လာလဲအမှားတည်းဖြစ်လာတော့ညာနဲ့တည်းဆင်းလာတာ။အဲငါ့ကိုငါ့အနောက်ကမဟုတ်ဘူးလို့ခံရတာ။အဲဒါငါ့ကိုငါ့အနောက်ကမဟုတ်ဘူးလို့ခံရတာတော့ပါသေးတယ်။ဒါကြောင့်ဒီလိုဒီဘက်ကခဏငါ့ဘက်က။ရောင်းနေတဲ့ဘက်ကပါလေ။ငြိမ်းရမယ်ဓမ္မရင်းနဲ့ကြည့်။ခဏငါ့ဘက်ကလည်းဘာသာရှိဆန်းတာ။ဒီလိုခံရတာကဘာသာပြည့်တယ်ကဘာသာဝင်ရတယ်။ဝင်ရတဲ့ကျင့်တာကဘာလို့ဖြစ်တာ။အာဘာသာရေးကြည့်ပါရစေ။ဘာလို့ဆံသွားတယ်။အဲကနာမနာတို့ဆံသွားတာ။အဲဒီမိစ္ဆာဝိသုနနဲ့ဘာမှလည်းမိစ္ဆာဝိသုနနဲ့ဆက်လက်ဆံဆံမောက်ကမောက်မောက်ဆက်ဆက်ဆံမောက်ကလိုက်ပါလိမ့်မယ်။ဘာမာနာဒိဋ္ဌိလဲ။ဒီမှာလာလိုက်တာမှန်ပါဘာသာအင်းတဲ့သူပါလေဒီမိစ္ဆာဝိသုဒ္ဓကမှတ်ကပါလိုက်တယ်မှန်ပါဘာလို့လဲဆရာကြီးကတန်ခါဒီပြက်ကလေးကိုငြင်းနေတာကြားလို့ဆိုရင်ဝမ်းဒါကမာရင်းဖြစ်တာသူကဒါကငါ့ကိုငါ့ဥစ္စာဆိုတဲ့တဏှာမာနကြီးဖြစ်တယ်ဒီမှာမဆုံးဘူးအင်းမာနကြီးဖြစ်တဲ့ဆုံးမိစ္ဆာဝိသုဒ္ဓကဘာဘာလို့ဒီကမိစ္ဆာလူဖြစ်ကြ။အဲဒါကြောင့်ဆရာခင်ဗျာ။ဆရာကလည်းအပြည့်ကလေးနဲ့ငြိမ်းကြည့်ပါဆိုတော့ဇာဥအောင်တိုက်တွန်းတယ်မတိုက်တွန်းတယ်။ဒါကြောင့်ဒီကမှတို့အပြည့်ကလေးကမမှန်လို့ရလို့ရှင်းတယ်။ဓမ္မနဲ့မာနနဲ့ဒိဋ္ဌိ။ဓမ္မနဲ့ဒိဋ္ဌိဆိုတော့ဘာတွေလဲဆက်ဆံရတဲ့တရားသုံးခုအပြင်ဒုက္ခမှနေနေမှမတည်ပဲကြာ။ဘုရားကဒီလိုနင်းလာတာမရှိဘူးလို့ဆုံးဖြတ်ချက်ချ။ရှင်းလား။ဒါလည်းသမဲကဒီလိုနင်းလာတာမရှိဘူး။ဓမ္မမာရီရောကဘယ်လိုလဲ။ဓမ္မမာရီကဒီလိုနင်းလာတာရှိသေးတာ။မရတော့လို့ခင်ဗျားတို့ရှင်းပြပါအောင်မယ်။ဒါကဒါရကငါကငါ့ကားလို့ဒီလိုပြောဆွဲလို့ဆိုတာ။ဒီလိုရဆွဲဆက်တော့ပါလိုက်တာ။ဒါကဓမ္မရဓမ္မမာနာလေးကဓမ္မရကိုယ်ကလိုက်တာနဲ့နော်။အမှားကမိစ္ဆာဝိသနာကပါလိုက်တာ။တဏှာပါတော့ခရိကနဲ့ခမရုပ်လေးဆက်တော်ပါလား။ဟုတ်ပါရဲ့။ဟုတ်ပါရဲ့။ဒီမှာတဏှာကဒီကပါဘူး။ဒီကပါ။ဒီအမှားကတကယ်တရားကမှတို့။ဟုတ်။ဟုတ်လား။ဒါမင်းဒီဟာကယခုကအမှားတုံး။ဟုတ်လား။ဒါကငါတို့ကလည်းကျန်တာယခုကအမှားတုံး။ဟုတ်လား။အမှားကသူကအဲဒါကမှားရုံပုံဘူးဒါကမှားကြံပုံဘူးဒီဘက်ကဒီဘက်ကဒီဘက်ကအဲဒါတပည့်ကြတပည့်ကြအားလာလာဒီကနေငါးပါးတပည့်ကြကိုပါဆင်းလို့ဖြစ်တာငါးကငါးမောက်ချက်ကားတော့တဏှာကြီးရလိုက်တဏှာတဏှာကဒါကမှားကြံပုံဘူးဟုတ်လားမာရီကတူမာရီကတူရတယ်ဆိုတာကသူကတော့ရတယ်ဆိုတာကသူကသာတိသရမရဏသိရလားအော်ဒါကနေရတော့မှာတမိနေရတော့မှာဒီမှာတခုကိုဖြစ်ပြနေတယ်လို့ဒါရယာမကိုရရမရရမဥစ္စာလေးသက်ခဏကြီးကိုကြည့်ကြည့်ပါဗျာဘာကတော့မစင်ညာဟုတ်လားအင်းဒီကောင်လေးကလုံးကရဏဥစ္စာပါလေလုံးလာအာငါကလည်းဆိုနေဆိုတော့ဒီကောင်ကတခါရဲမာနတကယ်တော့မာနပြတ်နေလို့လားတောင်းလို့ရတာငါကလည်းဆိုနေဆိုတော့ခါကြရင်ရှင်းရှင်းငါကလည်းပြတ်နေတဲ့ဒိဋ္ဌိရတာမရှိဘူးဒါကလည်းတော့ရပါလို့ဒီမိစ္ဆာဒိဋ္ဌိကလေးအနာဘောလာဝဲနေပြီဆိုတော့ရှင်းဒီလိုအကျံတုံးကိုအာကျံတုံးကိုလောင်းလိုက်ဒါကြောင့်တော့ရပါကြောင်းတုံးဘူးဒီရယ်နာမကြရစာသမာဝရကဆွမ်းရပါပါရယ်နာကြောင်းတုံးဘူးဒါကအခုခံစိတ်ကြောင့်လေကျေနပ်လို့ရအောင်ကျေဆုံးလို့ပါရယ်ပါကြပြီးတော့လို့ဓမ္မဥရကတန်ခိုးစနေတော့ကြဘုရားတော်ကအပေါ်ကြပြီအပေါ်ကြအပေါ်နာမရယ်
ဒီမှာဒါကနဲ့ဖြစ်သွားတာကလည်းလေလာလို့ဆိုတော့မိစ္ဆာရိတိဖြစ်သွားတယ်။ဒါပေမဲ့ဘာလို့ဆိုတော့ခန္ဓာကလည်းမိစ္ဆာရိတိဖြစ်လို့မာကြောင့်တူဖြစ်ရသည်။မာကြောင့်ဘာဖြစ်သမှုခါရသည်။ဘုရားမာကြောင့်တူကြောင့်ပါကြောင့်ဘုရားသမှုခါရတယ်ဆိုတော့ဒီမှာပြောတာတဲ့အခုခင်ဗျားတို့ရောက်ထားတဲ့ပရိသတ်ဘုရားခရီးဟောတဲ့ပရိသတ်ဘုရားအရာမရမရှိနေတဲ့ပြိဿကံကဘုရားမလားအရာမရဒီကံကနေတော့အရာမရတဲ့ဘုရားတို့ဒီဆုံးကံဘာကြောင့်ဒီဘုရားကိုအရာဆိုရဲဆိုတာဘုရားတရားလို့ဆိုရဲဆိုတယ်ဘယ်နဲ့ဆိုရဲဘုရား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 ကဘုရားဟောတာကသူ့ဒါဘုရားဟောတာကဘယ်ကျူးမှာလဲလို့မေးတဲ့အခါကျရင်ဖြင့်ဖြင့်ဘုရားမင်းကတရားကြီးကိုတရားတော်မင်းတို့ကြားတဲ့ဆိုလို့ဖြင့်ဖြင့်ငါမမကြောက်ခြင်းကဲတယ်မဲ့မရှိဘူးဆိုတော့ဘုရားမင်းကတရားကြီးကိုဖြတ်ဖို့ပြောတာဘုရားကဝင်းနေတာဘုရားမင်းကတရားကြီးကိုတောင်းဘုရားကတမန်ကြီးကြီးပြောတာဘုရားကဘုရားကလူပြောတာအာဘုရားကဘုရားရှင်ကိုယ်တော်ကြီးအားလုံးကိုပုံမှန်နဲ့အားလုံးကိုပုံမှန်တမာရိကြီးဖြစ်စေတဲ့ဘုရားရှင်ဘုရားကြီးတောင်းဘုရားလေးယေရှုကအဲ့ဒါအားလုံးကိုပါဘာလို့ဖြစ်ကြံငါကလူတွေပါတဲ့အဘောကောင်းတဲ့အာရုံကြီးနေအာဘုရားကြီးတက်ပါလေဘာဖြစ်စီကျွန်တော်ဟောပြနေပါလေခင်ဗျားတို့မဖြစ်သေးသေးနေလို့ဖြစ်ဖြစ်ဘဝကြည့်ကြလို့မနာတော့ပါဘူး။ဟုတ်လား။ခင်ဗျားတို့လည်းကောင်နဲ့နေကြဆိုလို့ရှိရင်အဲမလဲတော့ပါဘူး။ဘဝကြီးကလည်းကြောက်နေတာပဲ။မကြောက်ဘူးလား။ကြောက်ရမှမာတယ်လား။အဲ့တော့ဒီခုကျွန်တော်ပြင်နေကြမှာကနောက်ကျန်တဲ့နောက်ကျော်ပြေးလို့မရဆိုတော့ခင်ဗျားတို့ယုံကြည်မရှိနဲ့။အခုပြင်နေပြင်မှာဟုတ်လား။နောက်ကျန်တဲ့နောက်ကျော်ကအမှန်လို့ကြားရတယ်။ခင်ဗျားတို့ကလည်းပြင်းပြင်းမရှိတော့ဘူးလို့ပြောတာ။မကံကဘယ်လိုနည်းလို့ဒီကအဲ့ဒါကနေဆက်ကြတာပြန်ပြန်မကြည့်ရဘူးဘာကြောက်လားအဲ့ဒါပြန်ကြတဲ့ကြာလို့ဆံတာကြာတယ်နော်ပြန်လဲကြာလို့ဆံတာကြာတယ်ဟုတ်တယ်ပြန်ကြမလို့ဒီကနေ့ရလူကလည်းဆံတာကြာတယ်ဒါလည်းဟုတ်တော့အမေကဘုရားကဆက်ဆက်ပြီးဒီကကအခုနင်းစားနေမှာရမ်းနေသေးခင်သေးတာပေါ့ဟုတ်လားအဲ့ဒါပြင်ပြင်လိုက်ရှိသေးတယ်အဲခင်ဗျားတို့လည်းပြင်ပြင်ကြီးပြင်ပြင်နဲ့ဆရာတွေဆရာမဆရာတော်မှာအခုခိုက်တာအကောင်းဆုံးခါဘယ်လိုဆုံးပြေအဲ့ဒါမျက်ပြင်တစ်ပတ်စီဆရာပြောနေတာသတ္တရဒိဋ္ဌိသမားကိုပြောနေတာမျက်ပြင်ငါသက်ရှင်နေပါရုပ်ကြီးပါအဲ့ဒါတွေလည်းပြင်ပြင်ကြီးပါလားဒါကလည်းမျက်ပြင်ကငါပြောကြတယ်မဟုတ်ဘူးဒီမှာဆိုလို့ချင်းအတော်ရှိတဲ့ဒိဋ္ဌိကပါရုပ်ကြီးပါဘာကြောင့်ခံရောမဲလဲရမှာလဲဒီကဤဘာလာရောင်းရတယ်မင်းလူလားဘာလို့ကြည့်လဲအာတဏ္ဍာယူလာယူလို့ရယူယူလာတာရဲခတ်တာပဲဘာကြောင့်လဲအဲ့ဒါကမားကအိမ်မှာဇနီးတို့ရှင်တို့ကြောက်တော့ဘုန်းကြီးရောင်းရတယ်တကယ်တည်းပြန်နေတော့သိတဲ့ဆရာကြီးနဲ့တွေ့တဲ့ကျူးကျမ်းတဲ့ရေရွက်တယ်မပြတ်ဘူးလို့ပြောနေတယ်ပြောနေတာကြာပါအော်ကြာပြောတယ်ပြောတယ်ရှင်းဘာကျင်းရုပ်ကြာတော့ကြာတော့ဘာကျင်းကြာတော့အဲ့ဟိုကျုပ်တယ်ဘယ်လိုလဲဘာလို့လဲအဲ့ဒီမှာတဲ့ပုဂ္ဂိုလ်ကိုရှိသေးရတာအဲ့ဒါကငါတို့ဒီဒီကိစ္စကတော့ဆံကြီးဟောနိုင်တဲ့ဆရာကလည်းဆံမှာကြာခင်ဗျားတို့မာလို့ပုံလေးကဘာမလဲပုံကဘာလဲအစီရင်းလဲကမသိရင်းလို့ပြောတာခင်ဗျားတို့ကလည်းကမိုးရိမ်ကပုဂ္ဂိုလ်လေးကလည်းမှတ်တာဘယ်လိုလဲကအမေပတ်သွားရကောင်းတယ်အမေလေလောင်းနေတော့လေဒီကကောင်းတယ်ဘယ်လိုလဲရမလဲဒီကအတက်စီကဘာကြဲ့လဲဘယ်လိုလဲကောင်းတယ်တဘောကြရလားဘယ်လိုပါလဲကောင်းတယ်အစမစင်ပါနော်ဒီကနဲ့စားခြင်းခိုင်းရမှာနော်ဒါကြောင့်ပတ်ကံလည်းကြာတယ်ဒါကလည်းမရကြာတယ်ကောင်းပြီပေါ့ဒီကနဲ့လောလောဆယ်ဆရာကြီးကကြားလိုက်ပါလားမပါဘူးလားဘယ်နဲ့ပါလားဇာတိပါလားအဲဇာတိဆရာကမဟုတ်ချက်ဖ
ี้ยงเนี่ยเนี่ยมาเสร็จเสียหายไปแล้วเนี่ยนะอนาคตของเราเนี่ยก็ขึ้นแล้วเพราะฉะนั้นมูลนิธิก็อยู่ในระดับคุณภาพก็เรื่องเรื่องเนี่ยใช้ขึ้นมาอย่างบางละอาจารย์ก็การมีเงินหดมาแล้วเสร็จดีอ่ะว่าเออมีหดมาเถอะเอาล่ะถ้าเรื่องเนี่ยเราจะเรียนทำงานไม่ได้เลยใช่ไหมเรื่องไม่ได้เรื่องการติดต่อไม่ได้เรื่องการติดต่อไม่ได้อันนี้เราต้องการจะไม่ดีแต่เวลายุ่งยากที่เราเจอเราขาดคนทำให้เราไม่กูเลยยุ่งยากที่จะติดต่อไม่ได้ยุ่งยากนะเพราะว่าอะไรนะที่เราเรียกว่าอะไรจะเป็นยุ่งยากเลยมาให้เราดีละเรื่องอะไรจะดีละเรื่องดีละดังนั้นผู้คนเลยที่จะว่าอันนี้อัศว์เนี่ยละถ้าดังนั้นมันที่ตรงนั้นเลยใช่ไหมเออไม่ใช่เนี่ยอันนี้เรื่องนั้นมันเรื่องอะไรเรื่องอะไรเพราะว่ามันเรื่องนี่เรื่องนั้นมันเรื่องอะไรดังอ่าจะยืนจะยืนจะยืนเพื่อสัญญาอะไรสิพาร์ทนี้นี่เรื่องนั้นมันจะพาร์ทมันยากละผู้เจ้าผู้คนก็ไม่ใช่ไม่ยากละเรื่องละว่าอันนี้เรื่องอะไรเนี่ยมาเล่นเลยนะครับไม่รู้เรื่องอะไรเลยเล่นอยู่ละเอ้ยว่าทำไมเล่นเล่นอะไรกันมาตอนนี้เราไม่รู้อะไรเลยทีนี้กันมาละกูเจอเจอแล้วนะนั่นละไม่รู้ละเขาทำงานไม่รู้ละทำงานไม่รู้ละอันนี้เราจะมีว่าไหนรู้มีว่าก็ละอะไรก็ละเล่นกันมาอันนี้นะเล่นอะไรละอะไรก็เล่นเล่นอะไรละအဲဒါလည်းကြားနေပြီ။အဲဒါလည်းလည်းမြတ်အဲဒါလည်းကြားနေလို့ရှင်ပြန်ပြီးနေနေရတော့မြေကြီးကတော့ပါရဲ့။ဒါကဒါကခင်ဗျားတို့လူ့ဘဝထူထောင်တာမြေကြီးကြီးဘဝကိုဆက်ရတာလေ။ဟုတ်ပါဘူး။ဘယ်နဲ့ဆက်ရ။အမကောင်းတော့ဘူးခေါ။ဟုတ်လား။ဒါကလည်းလား။လူ့ဘဝထူထောင်တာဘာကြီးလဲ။ဟုတ်ပါဘူးခေါ။ဟုတ်ပါဘူး။ဟုတ်တယ်ဟာကတော့မြေကြီးဘဝကိုထူထောင်တာကိုယ်ဒီဘဝနဲ့ပါကရာမြေကြီးဘဝရဲ့ဆင်းရဲကရာဒါနာကရာနာကကိုဒါကဒီသက်ကဒီသက်ကမြေဆင်းရဲကအနာအထူးချင်းပြီးသေးတဲ့အတွက်ဒီအကြောင်းသက်ကအနာကအကြောင်းဖြစ်သေးလားဒါကတော့ဘုရားရည်ဖြစ်တိုင်းဖြစ်တိုင်းအတော်မြတ်ဆူတာပဲဒီကံနာကတော့ငါ့ကိုငါ့ငါ့ကိုစံမှန်းပြန်နိုင်ဘာမြတ်ဆာပြည့်စုံဘာကြည့်ရကံနာဥပါဒါကံနာတွေသုံးသမှုရဝိညာဉ်ပါလာရတခါတည်းဝိညာဉ်သုံးသမှုရတခါတည်းဝိညာဉ်သုံးသမှုရတခါတည်းဝိညာဉ်သုံးသမှုရအမှန်တော့မောဂိသမုဒ္ဒေကနေတော့အကျဉ်းထဲမှာဘယ်တော့ပါလိမ့်မယ်။မြန်မာဆိုအပရိစ္ဆာကကရေတက်မှာ။အဲ့ဒါကိုဟာတိကံပြန်လို့ရတာတော့ဘာမှလည်းခင်ဗျားတို့စူးစီးပုံပြီးအမှုကိုယ်တွေရတော့ပြန်တော်တော့ပတ်တည်နေတာကျေနပ်မင်းတို့ဖောက်လို့ဖြစ်လို့မရတော့ဘူး။ရပါမရတော့မောက်ဖြစ်ဆရာကတန်းလာကြပြီပေါ့။ပြင်းဆက်ကြပြီတော့ခင်ဗျားတို့အရင်ဆိုတာကကျန်မတ်ပါပါလားဆိုတဲ့ကောင်။မတ်ပါလား။ကျေနပ်ရင်ကျေနပ်ကြတယ်ကျေနပ်ရင်လည်းကြားကိုမပေါ်တော့ဘူး။ဒါနာလည်းနဲ့တော့ကျေနပ်မရဘူး။ဒီလာရင်တော့ကျေနပ်တယ်။ခင်ဗျားတို့လည်းကြားတယ်။မင်းကမဲ့နဲ့ကျေနပ်ကိုရတာ။အဲ့ဒီဒီကိစ္စကမဲ့ကနေမှဒီလိုရမှာရတယ်ဘယ်လိုလဲအမှန်တန်ကြီးပြန်လေလားအဲ့ဒါတဏှာကြောင့်မှဒီအဖြစ်ကပြုတ်လာမဟုတ်ဘူးကွာဟုတ်ရမယ်မဟုတ်ရင်အဖြစ်ကိုဖြစ်တာလားဒီလိုမျိုးမလားဟုတ်လားဘယ်လိုလဲဒါကဘာလို့ဒီကြေးတွေအကုန်ကျတာဘူးလားတဏှာကဘာလို့လဲတဏှာကိုမဟုတ်ဘူးငါငါ့ဥစ္စာမဟုတ်ပါဘူးမကြောက်ပါဘူးငြိမ်ကြမယ်ဆိုတော့ဘောပါတယ်ဘုရားတမာရရဲ့ဝင်လာတာကောင်းပါရဲ့။မာရရဲ့ရှင်ငမာနာရတ္တနာရဲ့ကောင်းပါရဲ့။ဒါရင်ငမာရရဲ့ကောင်းတာပါရဲ့။ဒုတိယလာရဲ့ဒုတိယငမာနာရဲ့ကောင်းပါရဲ့။ငမာရရဲ့ကောင်းတာလာလို့ရှင်ဆိုရင်ဒီကမှာဒကာဓမ္မကတန်ခါသခန်းတောက်ဆိုငင်ရဲ့။ဘုရားရပါဘုရား။ဒါကခန္ဓာနာကဝင်ဒကာဓမ္မကိုဘုရားနိဗ္ဗာန်ကိုဖောက်ထင်ပါတယ်။မင်္ဂလာကံနာကအမှုကံဒီကောအာနာကအမှုကံရောအာနာကအမှုကံဒီကောအဲ့ဒါခင်ဗျားတို့အခုပြန်သူများပါအရှင်
မိဘဘုရားငေနာဒီနေရာဗราဇောဘုရားငေနာဒီနေရာဗราဇောကိုယ်ငေနာစိတ်ဆိတ်ပြီးတော့ငါ့ကြောင့်ငါအားဖြစ်ဖြစ်ပြီးခင်ဗျားတို့တိုက်ပိုက်ခတ်ကြမှာမသားဘူးလားအဲ့ဒါကြောင့်ငါတို့ဘာကြီးလဲနေနေတော့လဲဆိုတော့ဆင်းရဲကြီးခတ်ပါအဲ့ဒါကြောင့်ဘာကြောင့်အခုဟောင်းကံတရားကိုခင်ဗျားတို့ကြည့်ကြရအောင်နော်မဆိုင်တော်ဘူးလို့ရတဲ့ခပ်တယ်ဆိုတော့ထိကံတန်နေတော့ဆရာတော်ဆရာတော်ဆင်းနေနေလို့စတယ်ဆရာဘုံတော့ပါလို့ငါဘယ်လိုလုပ်မှမနိုင်မှာမဟုတ်ပါဘူးဟုတ်လားဟုတ်ပါဘူးအဲ့ဒါကိုဆရာပြောရခြင်းတရားကြီးဟောတဲ့ခင်ဗျားတို့တော်ဆင်းနေကြတာမဖြစ်ကြပါဘူးနဲ့လို့သူတို့ကဟောတာတော့ဟောကြအဲဘာလို့ညစကြရလဲ။ဘယ်လိုပြောနေလဲ။အဲ့ဒါအမားတို့ကဒီမှန်မှန်မတ်စစ်ကိုပေါ်အောင်လုပ်ရလို့ပါ။မနေ့နေ့ကျင်းမှာကအခုကအလောက်ဆန်းပါဘူး၊ဒီကအခုလည်းနေနေပါလောက်ဆင်းနေပေါ်ပေါ်ပေါ်ရှိတော့ဆရာမအသက်သေးသေးကမ်းပါလား။ဟုတ်လား။ဆက်ကြပါမလား။အဲဒီကမလားဆင်းရမလားမေးပါလေ။ဘုရားရှင်ရပါဟုတ်လားဘုရားရှင်ရတော့ဆက်ဆက်ကြံနာနဲ့ရောင်ကြီးကမြတ်စွာဘုရားရှင်ကဘုရားရှင်ကတရားတော်ကတော်များကြတယ်ခုကမခနာတော့ဒီနေ့ကမအားလို့မဆင်းမဆက်လို့ဆုတ်တဲ့ဘက်ကကြားရခြင်းဘယ်သွားကြည့်ရှိတယ်ဆိုတော့ဘုရားရှင်ကဘယ်လိုလဲအဲ့ဒါရှင်ကငားလာပါဗျာဒီလိုမျိုးရတာကတော့ဘုရားရှင်ကလည်းဆိုတဲ့ခင်ဗျာကိုယ်ကလည်းငမလာနေတဲ့ဆင်းရဲဆိုတာပဲကြွ။အဲဒါကိုမလုံးမဘူးကိုယ့်ကိုယ်ကိုထိခိုက်မှုတောင်မှမပြီးသေးနဲ့အပြောင်းအလဲဆိုနားရတာငမလာတယ်။အဲဒါကိုတော့ကျွန်တော်ကမှအဲ့လိုပြောလိုက်တယ်။ဒီမှာမလား။ဘာမှမင်းမရင်ကျွန်တော်ရုပ်ကြည့်ရတာကဘယ်မှာကိုမလိုက်စရာတော့မှတော့မဆင်းသေးလို့ပြောရအောင်နော်။ဘာလဲဘယ်မှာအစားကိုစလုံးခေါင်းနဲ့တရားကားတွေမဟုတ်ဘူးနော်ဘာသာဝင်ကြတာကသူကသူကနော်ကောင်းပြီဘာဘောကတော့လည်းနော်အဲ့ဒါကင်းဒီနေ့ဘာဟောတာလဲနော်မဟုတ်ရှင်းဘာမှမရှိဘူးနော်ဘာသာဝင်ဘာလဲဘာသာဝင်ကသူကအဲ့တော့လည်းနော်ဟုတ်ပြီလေဘာသာဝင်ပြန်ဆိုင်ဆိုင်ဒီသက်ရှိသက်ကြာဆိုတော့ဘာသာမရမရှိတဲ့ခံနေတာဆိုတော့ငမ်းနေလို့ပြောတာနော်ဒါကပြတ်သွားတာလေကငါမနောက်ကမဟုတ်ရှိပြတ်သွားတာလေလို့ခင်ဗျာပြောငါမနောက်ကမဟုတ်ငါမနောက်ကမဟုတ်ငါမနောက်ကမဟုတ်ဆိုတာတခါငမ်းနေမှဆင်းတယ်လို့ရှိရင်အဲ့ဒါပြတ်သွားတယ်နော်ငမ်းနေတာကငါရောမဟုတ်ငါ့ဆရာမဟုတ်ဆိုတော့ပြရဒီဆန်းတတ်တော့ကဒီလိုသိကြတာဘာသာဒီကဘုံဒီကမင်းဒီကဆောင်တာကဘာလဲ။ဘာလဲ။ဒီလိုရ။အဲ့ဒါကဘယ်လိုနာမည်ကလေးမျိုးလဲ။အဲငါတို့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 လို့ငါမလာပါဘူး။ဒါကတော့အမှုကြီးကြီးက။ဒီကလေးကငါမင်းနာကလေးကြီးက။အဲငါတို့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 ပြည့်နေတာပဲ။ဒီလိုဆိုရင်ငါမင်းငါတို့ဆိုလို့ဆိုတော့ခင်ဗျားတို့ဒီကနေ့ဆုံးမကြံကြမ်းအဲ့ဒါဝိဒ္ဓတာပဲဒါကဘုရားဥပ္ပဇာဝနာဝနာအဲဒီလိုဥပ္ပဇာလာပြောတာဘယ်လိုရှိမလဲဘာသာလားအဲဒီတောင်းတဲ့စိတ်ကလေးပေါ်လာတယ်အဲဒီစိတ်ကလေးပြတ်သွားပြီအဲတောင်းတဲ့စိတ်ကလေးပေါ်လာတယ်မကားရဘူးအဲဒီတော့ပဲဒီလိုစိတ်ကလေးပေါ်လာလို့ခြေလက်ပြန်ပြတ်သွားတယ်ဘယ်လိုလဲလာလာကြောက်ကြီးရတာဟာဟာလက်ကိုရှင်းနေတာတော့ဆိုတော့ရုံးနေတာဒိဋ္ဌိကတော့ပါပဲဟာအဲဒါဒိဋ္ဌိပါတိရှိတယ်ရှိဆိုတော့ဘာမလဲဆိုတော့ကြက်ကြက်ကြီးကလာတာရဟန္တာကိုဘာသာကမရှိသေးတဲ့ပုဂ္ဂိုလ်မှာဒီမျိုးတဲ့ပုဂ္ဂိုလ်မှာငာနဲ့မဆောင်လို့ရှိတယ်ဆောင်းရင်ဒီဘာကြာဒီလိုပါဘာသာဝင်ကျောင်းကျောင်းကျောင်းပြောင်းနေနေနေတယ်အမေကအဲ့ဒါရှိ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 ပြောရလို့ပြောရတယ်ကျောင်းကျောင်းကတော့ငါမင်းကသာမုတ်ကိုကတိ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 ပြီးကြတာနေကြတယ်ဆိုရင်ဒီကျောင်းကသာမုတ်ငါ့ကောင်ဘူးဟာလောက်ကောင်ကငါမင်းငါ့ကောင်ဟုတ်ကိုသိတာဟာဒါကင်းငါမင်းငါ့ကောင်ဟုတ်ဆိုတော့အခုနဲ့ဟုတ်လားငါရောအောက်ဆောင်လို့ဆိုတော့အပြင်းနဲ့ပါခဲ့တယ်။ဒါကြောင့်အပြင်းအပြင်းဘာလဲ။ဒါကဒါကဒါကဆင်းလာအပြင်းနဲ့အပြင်းကောက်သွားတယ်။ဟ
အရှင်ရာဇိကောက်သွားလို့ရှင်းရှင်းဒါဒီသမာဓိရှိအရှင်ရာဇိကောက်ရင်သမာဓိပဒိသမာဓိဘောင်းပြန်ပဒိဝင်းနေသမာဓိဘောင်းပြန်ပဒိဝင်းနေဘောကြသမာဓိရှိရပါလားဟောပါမယ်လားအရိယာရှိနေအရိယာအရှိနေသူဒီဆက်ကြအမှန်ပါမယ်လားဘုရားဒီရောက်ရှိရတော့ငါတို့ဟောဆောင်လို့ရှိတယ်ဒီရောက်ရှိတာငါတို့ဟောဆောင်လို့ရှိတယ်ဒါဖြင့်ဒီရောက်အရှိနဲ့ဒီရောက်အရှိနဲ့တောက်သွားလို့ရှင်ဒါသမာဓိဥပဒ်ကဖြစ်တယ်ရှင်းပါအဲ့တော့သူတို့ဒီရောက်ဆိုကြလားလို့မျိုးတဲ့ခါကျရှင်သမာဓိဥပဒ်ကဖြစ်တယ်ဆိုတော့သမာဓိကပါလို့ရှင်းလားရှင်းပါသမာဓိကပါဟုတ်လားသမာဓိကဘုရားဟောတာဟုတ်လားအဲ့ဒီကောင်အမလာဥကောင်အာမောင်ကောင်ကတော့ဒါကတော့မတော်တဲ့ကိစ္စနဲ့တော့ရပါအခုမှတူတာဘာလဲဘာလဲဘာလဲအခုမှဒီကောင်ကငါလာကဘယ်နဲ့ဖတ်ကြမလဲဒါလည်းတော့ရှင်းပြပါပါလို့ဘာမှငါ့ဥစ္စာမဟုတ်တာလည်းရှိနေတယ်ဟုတ်လားဒီငါတို့ပြည့်စုံငါနှောင်းလို့လည်းသူ့အတူပေါ်ပြီးသူ့အတူပြည့်သွားမလာပါဘူးလားမဟုတ်ပါဘူးဘာဖြစ်ပါလဲပြတ်ပါပြတ်သွားတယ်ခင်ဗျားတို့ငါအရင်ပြတ်တာမဟုတ်ပါဘူးမဟုတ်ပါဘူးလေအဲ့ဒါဟာလည်းဟောစာမဟုတ်ဘူးကျောင်းကိုရှိရပြတ်တယ်အခုကဘာလို့ကမှဘာမှမလိုက်ချင်ဘူးလားခင်ဗျားတို့လိုက်ချင်တယ်လိုက်ချင်ခင်ဗျားတို့ဟောတယ်ဟင်းတော့ပြတ်ရပြတ်ရတာကဘာလို့ပြတ်မလဲဟုတ်ပါဘူးဟောတယ်ဟင်းငါဟောစာကိုချိန်လုံးချိန်ပြတ်တယ်ရောင်းလာဒါကဘယ်လိုရှိရလဲအဲပြန်တင်တယ်အပြစ်ဆုံးလို့ငန်းတိုင်းငန်းတိုင်းငါမှမဆောင်ဘူးငါမှမဆောင်ဘူးအဲ့ဒီနေရာကဘာလဲငန်းတိုင်းကအစ်ကိုကတော့ဘာသာဒုက္ခဝင်ဒါရှိရအော်ဒါဖြင့်အစီကြီးကိုဆောင်ဖို့ကိုဘာလဲကြံခင်ဗျားတို့ဒီတိုင်းကျိုးဆက်ကြပါဘာဟာပြည့်စုံစစ်တာတွေ့တွေ့ရုပ်ပြတာတွေ့တွေ့ပြတ်တာတွေ့တာဟူပြီးဖြင့်ပါတော့အာသာမဟုတ်သူရှိလိုက်တာလို့ရှိလိုက်တဲ့အခါကျတော့ရှင်ဒီနောက်ကငါကအပေါ်ပေါ်တယ်။ဟုတ်ဟဲ့စူးစမ်းလို့ရတယ်ရှိလို့ပေါ်တာလား။ဒါကငါလည်းသာမန်လို့ရှိလိုက်ကြပြီးမက္ကံဘာသာလို့ရှိ။ဒါကငါလည်းငါ့ဆံမဟုတ်တာကိုညားပါညားလို့မဟုတ်နဲ့တော့မက္ကံဘာသာ။ငါလည်းငါ့ဆံမဟုတ်တာကိုငါမလို့ရှင်တော့ပါဘူး။မကြည့်ရတော့ဘာမကြည့်ရတော့ဘာလို့ဆိုခန္ဓာရယ်ရံဖုံးခန္ဓာဖုံးတာခေါ်ရအဲဒီကျတော့ဒီမှာမောင်စပါးပြေလို့မောင်ညာဒီစပါးပြေတာဒီနေ့ဖုံးမယ်စပါးပြေတော့ဒီဘာညာခေါ်ရမောင်ညာဆိုတော့ဒီရဆုံးဒီကစပါးပြေခေါ်ရဒီကမောင်ကမောင်သားပြေစပါးပြေပါလားတော့ကျောင်းဘုရားကတော့ငါ့မှာပါလို့ပြောတယ်ငါကတော့ကျွန်တော်ကမောင်သားပါဘူးဆိုတော့ဒီမောင်ကမောင်သားဖြစ်တာပါတော့ကျမ်းလာဒါဖြစ်အဲ့ဒါကျမ်းလာကတော့ဘယ်ကျင်းဝင်လာတော့မဟုတ်လို့ဖြစ်ဖြစ်ဒီဆုံးတယ်ဆုံးတော့မဟုတ်ပါဘူးလားမဟုတ်ပါဘူးသူကမဟုတ်ပါဘူးမဟုတ်ပါဘူးဒီဒီဆုံးတော့ကအာနာဘောဟုတ်တာနောက်ကဟုတ်တယ်ဆုံးတော့ကမဟုတ်ပါဘူးဒီကသူကကအာဒါတော့ကံတီးပြီပါတော့ကံတီးပြီဘောရံဘောရံပြရပါလို့ရောဘောရခါကြတော့ခုနောက်ကတဏှာရလေလုံးကုန်တဲ့ခိုင်းပြီမှန်ပါဘာမှမဟုတ်ဘူးလုံးကုန်တဲ့ခိုင်းပြီမှန်ပါဒုတိယလုံးကုန်ပြီမှန်ပါဘုရားအဲ့တော့ဒီကမှအတော်ကလေးကိုလာခဲ့ရတာမှန်ပါဘုရားဒုတိယကလေးကိုလည်းလာတော့မှန်ပါဘုရားမှန်ပါဘာသာလုံးရာရမကိုရှင်းတတ်တာမှန်ပါဘုရားသတ္တဝါရှင်နီရမှန်ပါဘုရားဒါတိကမှန်ပါအာမေနပါဘုရားအဲပြတ်နေတဲ့ငါမောင်ငါဥစ္စာငါမောင်ငါဥစ္စာလို့ဘုရားကလည်းမမီပါနဲ့ယူယူပြနေတော့သဘောကျလားအဲဒါကငါမောင်ငါဥစ္စာလို့ဓာလာလားဆိုတော့ဆင်းနေနေဆိုင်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 ကြီးကလည်းရှိနေလို့ဆိုငါမောင်ငါဥစ္စာမဟုတ်တော့ပါလို့ကဟုတ်ဒီပြည့်ပြည့်မလာပဲလို့ရှင်းနေလို့ဆိုဓာလေးကဒါကတော့ဒုတိခွာပြီးရှိတယ်ရှိပဲဘာခါရှိတယ်ပြန်လာဒါကဒုတိခွာတော့ရှိကိုယ်ကျင်းကဒါပုဒ္ဒဗံဖြစ်ခြင်းလို့ရှိတဲ့ရှုဘောရာဘာနာဝံဖြစ်ခြင်းဒီလိုမရှိပါဘူးဒီလိုဖြစ်နေတယ်နဲ့ပြန်လာဘယ်လိုရှိရမလဲဘာသာကဘာသာကဘာသာကဘယ်လိုရှိရအဲ့ဒါကဒိဋ္ဌိပဲရှိနောက်ပါလားဘောရာဘုရားနဲ့နေရကြလားဒါဖြင့်ပုဒ္ဒဗံမရှိသေးတဲ့ပုဂ္ဂိုလ်ကဒီတိုင်းမှာရှိနေတာဒီလိုကြီးကဘာသာမလဲ
တော်ကံဒီလိုပုဂ္ဂိုလ်ကပါလို့ရတယ်ဒီလိုသူခရဲစီးကြတယ်အဲအပြည့်နေတာအပြည့်ကလေးတွေကငါဘောင်းဟောက်ဆောင်လို့ဖြစ်တယ်ဗျငါဘောင်းဟောက်ဆောင်လို့ဖြစ်တယ်လို့လည်းရှိတယ်တိုက်ပါရဲ့မြို့ကဒိဋ္ဌိကံနေရတာဘယ်ဟာဒိဋ္ဌိကံနေနေတာကဓမ္မတွေရှိနေတာဓမ္မတွေရှိတယ်ဘယ်ဟာဒိဋ္ဌိကံနေရတာဒါကတော့ပါလားဒါကတော့ဒီကလေးငါကောင်းပြန်တော့ပေါ့ဗျာအာသုဇေကောင်ကငါ့ဆောင်လို့ဉာဏ်ရှိ။ဒါရောကဆောင်လို့မောရှိ။ဒါရောကဆောင်လို့ချင်းကမရှိအောင်လုပ်ရဆိုပြီးဆောင်ကြည့်လိုက်။ပြလိုက်ရင်ကျောင်းကလည်းပြီးတာပဲ။ဘယ်မှာ။ကတော့ကံပြောင်းလုပ်တတ်ကြရဲ့။ဒီလိုနဲ့ကံကြီးကလည်းဘယ်လိုကံမာရန်ရမ်းမှရှိတာလို့ဒါကဟုတ်ပါရဲ့။ဒါကသင်္ဘာမျိုးကဟောရမယ်ဥရဝင်တို့ဘုရားအားလုံးယူနေတယ်နော်ဒါလည်းတဲ့သင်္ဘာမျိုးကကဒေရမတို့ယမကတတ္တဝံဒီဆိုတဲ့သူသိဘုရားယမကတတ္တဝံဒီဘာသာဆောင်လို့ရှိတယ်နဲ့ဒီနံပါတ်1တတ်သွားပြီဆိုတဲ့သူသိဒီကတော့ဒီပုဂ္ဂိုလ်ကအဖအဆုံးနဲ့ရှင်းရမှာပဲဆိုတဲ့စိတ်ကပေါ်လာဘာသာရေးကလည်းအားရမင်းကြီးကလည်းဆိုလို့ရှိရင်ဖြင့်အဲဒီမှာအတွက်ကသူ့ကိုရှင်းပေးတယ်အဲဒီကမန်တရားဆက်လက်ပါပါဦးဘာဝင်တဲ့ပုံမှန်ချလာတယ်ဘာပြောကြလဲအဲဒီမှာတော့ပြောကြလို့ဒကာရမကဘယ်မှာပြောကြလဲဘာပြောကြလဲတော့ပြောကြတယ်ဆိုတော့ဘယ်မှာသူဟောတဲ့တရားကတမျိုးအထက်ကတော့ဘုရားကိုဟောတဲ့တရားကအဲဒါကအနုပ္ပဒိသအနတ္တကံပါရဲ့ခါရှိလို့ငါကွာနေအထက်ကအဲ့ဒါနဲ့ဥစ္စာကိစ္စနဲ့ကနေလာတယ်အထက်ကလည်းနေလာတော့ဒီကိုကိုယ်ကနေလာနေလာတော့ဒီပါရဲ့ဒီကိုကြည့်ရခါကမာနနောက်ဆောင်မဟုတ်ဘူးသေငါမနောက်ဆောင်မဟုတ်ဘူးပြစ်တာဒီလိုအထက်ကကြာရူရတာအာရုပ်ကြရယံဒီရေလို့အာရပါတယ်အမြင်လာနေတာဟောဟိတုကအမြင်နားရတယ်ဒါကရမင်းနဲ့ဒံယံဒီရေဆိုတော့ရှင်းလို့အကျဲ့ကဓမ္မအတ္တပေါ့ဘယ်မှာလဲဟောဓမ္မအတ္တကိုဒုက္ခကငါမဟုတ်ဘာသာမဟုတ်အခုလည်းဒါရီအပူလည်းကြားလို့ရယ်အပူကောင်းကြားလို့ရယ်ဒီဖြစ်ဖြစ်ဒီကဒီကောင်းကြားလို့ရယ်ကောင်းငါနာမြင်နေရတာဝရကတော့မြင်နေရတာနော်အဲ့လိုမြင်နေရတာကနာမတူဘူးလားဒါကြောင့်ဒကာရမတို့အထက်ကနေကဘာလို့ကနာကြောင့်လဲဒါကမနေပါဘူးဟောပါလို့ဝေနေနေရကြာကြတာလဲဥပါဝင်နော်ဒကာရမတို့ဒါကမလုံးမာတော့တစ်ခါဒီဒီကရရာငါရကအဝင်ခွင့်လို့ပြီးရောခဏအဆောင်ဆောင်တင်များရယ်ဆိုပြီးကြတာအဝင်ခွင့်ကြတယ်ကျွန်တို့ခင်ဗျားကြီးရဲ့ပရိသတ်ကိုကြည့်ပြရစီသူတို့ရဲ့သူတို့ဝမ်းလာတာယုံကြည်ရခဏငါတော့လေဘာလို့ဝမ်းလာလဲဘာလို့လဲတော့ရောဝမ်းလာလားတဲ့ချက်မော်ပြီခင်ဗျားကိုကြည့်ပြရစီသူတို့ရဲ့ယုံလို့ဟုတ်လားဘုရားရှိခိုးကမှာဟောပါလို့ဒီအမြဲမလာဘူးရဲ့ပုဂ္ဂိုလ်ကညာသမာဓိမနိုင်တဲ့ပုဂ္ဂိုလ်မသိတဲ့ပုဂ္ဂိုလ်ဆွေးနေတဲ့ပုဂ္ဂိုလ်ကိုမသိတဲ့ပုဂ္ဂိုလ်ကိုသင်တတ်တဲ့သဘောလေးရှိနေတာဒီပုဂ္ဂိုလ်ရဲ့ဒီတပ်ပွားဝင်များကြတဲ့ခင်ဗျာဝိပုသ္တမေငါရောသာပါနဲ့ဒီမှာရောနေပါယူတာခင်ဗျာလို့ရှိရတယ်မင်းကြီးကအယုဇ္ဇာအကြောင်းတရားလို့ပါလို့ဟုတ်လားဒီလိုနဲ့ဒီငါးရောက်ဝမ်းလာကြတယ်တရားဓမ္မကိုစိတ်ချဆောင်နေတာစိတ်ဆိုးနေတယ်ဘုရားပြောင်းလာတာတော့ဆိုလို့ရှိရင်ဒီဆံတဲ့ပုဂ္ဂိုလ်ရှိရမယ်ဘုရားပြောင်းလာတာဒါကတဏှာရှိတဲ့ပုဂ္ဂိုလ်ရှိရမယ်ဒါလားဝိရိယဘုရားပြောင်းလာတာဆောရရမယ်သူကအိမ်လာလို့ရှိရင်အိမ်မလာလို့ရှိရင်ဘုရားမထုတ်ဆံတဲ့ဆိုတခိုးနဲ့ဆံလာတယ်ဒီမှာလည်းဆံလာတယ်ဟုတ်လားအဲ့ဒါခန္ဓာကမှန်းမလားမှားလို့လားအခုလေဒီခန္ဓာကခန္ဓာရဲ့စီဘာလို့လာတာလဲဘာလို့လာခေါင်းနဲ့ခန္ဓာကတမ်းမနေလို့ပြီးသေးတယ်လားအာဒီကဘုရားရဲ့ဆက်ခြေခံလိုက်တဲ့ခင်ဗျာတောင်းလိုက်တာဒီလိုခန္ဓာကမှန်းနေတာ
ยังไงล่ะซึ่งฉันว่าเรื่องนี้มันเส้นยาวไหมโอ้ยจุดจุดจำมาเลยจุดกูเลยจำมาเลยจุดเจ้าตัวนี้จุดกูเลยอะไรเนี่ยกูเลยจำมาเลยเลยแต่ละมาเลยชิ้นมาเลยจุดจำมาเลยจุดวันบ่ายจุดวันบ่ายแต่จำมาแต่จำมาเลยอะไรจุดจำมาเลยจุดวันบ่ายแต่ไม่เชื่อแล้วคุณแม่เออคุณแม่ก็เหมือนกันนะครับถ้าเราได้เรียนที่เชียงใหม่ตรงนี้ดิก็คือสร้างว่าไม่ว่าแล้วมีชื่อที่สร้างแล้วก็ไม่ทําได้หรอกเออมาแล้วเหมือนกันนะไม่ทําไม่ได้เหมือนกันเออชื่อที่อยู่ที่เราเนี่ยว่าเราชื่อที่อยู่ที่สมาธิมันยังโดยเราชื่อชื่อละแต่ไม่ได้มาแล้วที่ที่มาคือเชียงใหม่เลยล่ะนี่เราเอาละยืนมาทางที่ว่างๆซื่อๆเออซื่อที่ที่มันน่ะพอจะได้ละติดๆกันมาแล้วก็ไม่เจ็บนะซื่อๆกันแล้วก็มาโตแต่ถ้าได้ทิ้งไว้ก็คือจะทิ้งกันที่อ่ะงานก็ต้องจ้ะอ่ะแล้วก็ได้มาแล้วคือจะยืนกันอย่างอ่ะไอ้นี่ยังมาเสร็จอ่ะคือได้จะเปลี่ยนเลยนะလုံးဝလာဘယ်မှာလာပြန်နေရတာကမလို့စိတ်ကြောက်တော့လာလာလာဘယ်လိုလဲတော့မလို့လာတော့တက်ကြည့်တော့မလို့လာမင်းမလို့မင်းကြီးဒီမှာကံပါတာလို့ဆိုဝတ်ကျဲ့ပြီးဒီဘက်ကနေတော့ဟုတ်လားအမှားပဲပြန်နေရမှာဖြစ်တာလားတော့ကြရတာအဲ့မကောတဲ့လမ်းကိုတရားကမကောင်းရတဲ့ကြားလို့ဆိုဒီစေနာမကောင်းတဲ့စေနာဖတ်ဆိုင်မကြားရတဲ့ကြားကြည့်ဟမ်ဘုရားရှင်ကလည်းမင်းမရှိတဲ့လူတွေကိုဆက်ကြတယ်ဆက်တတ်တာ။ဒါကငါ့ဘာသာလဲ။ဟဲ့ဒီလိုကြံရငါ့ကိုဒီကရှိနေတဲ့တန်းမျိုးဆိုတဲ့အဆောက်အဦကမာ။ဘုရားကငါ့ကကျေးဇူးကြံလား။အင်းစမ်းပါတော့ပါရဲ့ကိုလေးစမ်းပြီးတော်ပြီးတော်ပြီး။ဟဲ့ဘာကောင်းမှာလဲရှိရတော့ဘာလာမလဲ။အင်းတော်ပြီးတော်ပြီးအရင်ကြီးနဲ့စမ်းနေသေးလို့။ကြောက်ပြီးဒီလိုလည်းမရှိပါဘူးလား။အဲဒါလည်းရှိတယ်ရှိတယ်။ဘာလို့လဲဆိုတော့ခံပါသေးတယ်။ကျန်တာကလည်းအဲဒီလိုပြန်နေတာ။ဟုတ်လား။အဲဒီလိုဆိုရင်ငါတို့ကျန်ဒီလိုလုံးမပြောင်းလို့ဆိုလို့ရှိရင်ကျန်ဒီလိုမျိုးကြီးတော့ကျောင်းကျန်ပြီးပြောင်းနေသေးတယ်။မစဲမအောင်ကြည့်ကြနေလား။ဒီလိုလည်းဟုတ်လား။ဒီလိုလည်းဘယ်ဘက်ကဒီတိုက်ကြလို့ခေါ်တာလဲ။ကျန်ပြောင်းနေတာကြီးပဲ။အဲဒီမှာတော့ကြည့်ကြနေတယ်မင်းများလို့စိတ်ကိုယ်ကိုယ်ကိုယ်ကံထားတဲ့ခမာရဲ့မိစ္ဆာကံရဲ့စိတ်ကံထားတဲ့စိတ်စိတ်ကံစိတ်ကိုစိတ်ကြည့်လိုက်ဘယ်လိုကြီးလဲအင်းဒီလိုရောက်တော့ကိုယ်ကဥပ္ပန်းပြောင်းလိုက်လိုက်အင်းဒီမဲ့ပါတင်နေတဲ့ခမာရဲ့စိတ်ကံဒီမှာကဇာလုံးနဲ့ခမာရဲ့ဒီမှာကတော့ခေတာဆိုလို့ရှိရင်ခမာရဲ့ဆန်းလိုက်တာကမရမင်းမှတ်လို့ဆက်ရတဲ့ကျင်းလေလေခမားတော်ကိုစိတ်ကြောက်ဟန်တာတကယ်မရှိဘူး။ဒါလည်းမဟုတ်ဘူး။ကျွန်တော်ကြီးတို့ကလည်းယမကအာရုံဝါနော်။ဘဝကြောင့်လား။တရားမှုဟန်။မဟုတ်။မဟုတ်ဘူးမလား။အဲအဲတဲ့ဒီမှာကမောတတ်မလို့ဝန်လာတာဆိုတော့ဥမာပါပဲ။ဒါကလည်းလေခမားတော်ကမသိဘူးတဲ့။ဒီလိုလေအမေငမ်းတော့ကဒီမှာကခန္ဓာ၅ပါးကခမားရဲ့အိမ်လာရစီဆက်ပဲကိုယ်ကတမ်းလို့ဝင်လာတယ်။အမေငမ်းဝင်လာတော့တမ်းလို့ပေါ့လို့ဝင်လာတာ။လေရလား။အော်ဘယ်လိုဝင်လာတာဒီလိုဆိုရင်တမ်းလို့ဝင်လာမှမဟုတ်တော့ဒီသူကြီးရှိတဲ့ပုဂ္ဂိုလ်ကအရှိတဲ့ပုဂ္ဂိုလ်ကအဲကိုယ်ကိုကိုယ်ငါ့ကောင်ကငါ့အစာလေးလည်းမထင်ရဘူး။ဆုံးမအကျိုးကျန်းမှဖြစ်သေးဘူးလား။အဲ့ဒါရလာဖြစ်တော့ကကြားလို့ကျင်းတယ်သူတို့ကငွေရွက်ဆမ်းတယ်သူကအဲ့ဒါဆိုလို့ကျင်းလာဖြစ်တော့တရားတော်ကအမင်းများလက်တာမကြဘူးလားလက်မလားအဲ့ဒါဝင်းချောခလိုက်ကြပြီးပတ်ဆံပါကအမှားပေါက်ခလိုက်ကြရအစားမပေါက်ကြရအပွားမပေါက်ကြရအဲ့ဒါကိုကျင်းလာဖြစ်ကြရဒီမတန်ငါးခုမှာတော့ဗျာသူကပတ်တာကြီးလက်မလားအဲ့ဒါကနာဘာကိုဘယ်လိုဆူကြဘုရားကျမ်းနာရကျေကလားဆင်းနေကြရပါဦးဘယ်လိုများရှိမှရှိသေးကြလားအင်းဒါကကျေမိုက်ကံရတာကဘောရယ်ရင်းလားဘယ်ဘလိုက်နေသေးလဲဘောရယ်ကဘောရီကံလာကျေဆိုးကလည်းပြေပါဘောရယ်
เออละก็ทำอย่างดีได้ล่ะดีล่ะถ้าทำเรื่องอะไรก็ได้อย่างว่าสุดังคงที่ดังนั้นอันนี้ก็ว่าสุดังคงที่เรื่องอะไรนะเนี่ยนักเรียนก็เลยมาเจอกันถ้าล่ะเวลาเรียนอะไรก็ได้အမေကတော့ကြည့်ရအောင်ကျေတူဟိုဒီမှာတကယ်ဒီမဒီဟူဒီဟူအဲ့ဒီလက်ပတ်ပါဦးတခါကြာလားဒါနဲ့ဘယ်မှာခမားတို့ဒီသေးဆိုင်နေလေတော့အမေကလည်းရာဘာလို့ကဒီကြီးလုံးသူကနဲ့တပတ်လာတာအမေကလည်းစူတာလို့ခေါ်တာလားဘယ်နေလဲဘာလဲဘယ်ဘောပါလားအခုလည်းခမားတို့နာလည်းချက်ပြရအောင်ပါဆရာချက်ပြရအောင်လို့ဆိုတာတော့အခုကဘာမျိုးနဲ့ပြောကြတော့မပြောရဘူးလားအာရတော်ကအမေကလည်းဝိညာဉ်တွေအကြောင်းကိုမြင်ကြရတာအဲဒီကဘုန်းကြီးကတော်တယ်တော်တယ်ကြီးခလုံးကြီးစူးနေပါသေးတယ်ဒီခဏကတော့ဘာလို့အခါနာကဘာမှမပြောလို့ဘယ်လိုလဲဆရာကပါလေမဟုတ်ပါဘူးလားမကြပေါ်လိုက်ပြီလားဒီတော့ပြန်လဲမလဲလာတဲ့အဖြေမှတော့ဘာမှပြန်ချင်တာမရှိမထုတ်ဘူးမဟုတ်ပါဘူးဒါကြောင့်ဝါရမရူခံစားမရှိရနိဗ္ဗာန်ဆိုတဲ့ကျင့်သောပုဂ္ဂိုလ်ဟုတ်တယ်ခရဗန္ဓတဲ့ဒါကြောင့်ပတ်သက်တဲ့လူကျင်းသွားတဲ့နေရတဲ့သမာဓိပုဂ္ဂိုလ်ဟာဘယ်မှာပြည်ရရှိမလဲဘုရားဘုရားဘာသာတော့ခန္ဓာဘာကိုဆုတောင်းဘုရားဘုရားမှာကမင်းကတော့မင်းကတော့ဥစ္စာကျဲဒီလိုလေအဲ့ဒါဆိုတော့ပြောရမလားအဲ့ဒါမိဘကခန္ဓာဘုရားမှာကမပြည့်ဘူးမိဘဘုရားကခန္ဓာအပတ်ခံတယ်ဘုရားမင်းကမပြောလို့ပါဘူးတဲ့ဒီနိဗ္ဗာန်ကြောင့်အခုပြောမလားခန္ဓာဘုရားကတော့သူ့ကိုဒုက္ခပြညာရဲ့ဉာဏ်ကိုကျင်းတဲ့ဒီစိတ်ဆက်တဲ့ဒုက္ခဒေသတွေကသူကရကြတယ်လေမင်းကလည်းမလို့တယ်ဘာလို့မှာဒီလိုလဲ။အဲ့ဒါဒီမှာပတ်ပတ်နေတဲ့သူကျွဲတာ။သူ့ကိုယ်ကကျွဲတယ်။ဘာလို့ဒီမှာလဲ။ဘယ်လိုဒီမှာလဲ။ဘယ်လိုကလည်းခေါင်းထဲကတားနေ။ငါသာရအာသာသာနဲ့လေ။ဘယ်လိုပါလဲ။ဘယ်လိုလဲ။ဘာလို့လဲ။ဘယ်လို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 လဲ။ကြောက်ရတဲ့သူရေကောင်းကခန္ဓာလာတယ်ဒီလိုလဲဒါကြိုးရမှာလားဒါကြိုးရမှာဒါကြိုးရမှာဒီဘက်လိုလဲဆင်းလားဒါကဘယ်လိုကံကံကြီးလဲအနာရုပ်ကြီးကမာရီဘယ်လာဘူးနောက်ကပ်တယ်လို့ကြားရတယ်အဲဒါဒီနားမှာဥစ္စာပေါ်ပါသူတွေကရှိဟာအဲဒါရှိအခုကရှိဘာလဲလဲခန္ဓာလာခန္ဓာလာကပြောကြတယ်ဘဝရတဲ့ဒီကံအယူနဲ့ဆွဲရတာမယ်ဆိုလို့ရှိရင်ဒီမမကြင်နိုင်ရတော့ဘူးလေဒုက္ခရည်ကြည့်ပြီးသားရတယ်နော်ကြည့်ရပါဘူးကြာပါအောင်ဆရာနဲ့ဆက်ကြရမှာဟုတ်ပါဘူးဒါကလည်းမကြည့်ရဘူးလေဘာလို့ဒီမဆွဲရတာမယ်ဆိုရင်ရှင်းမကြရတာဘာလို့ရှင်းရလဲလဲလိုက်ရဲ့ဖြစ်နေပြောနေကြည့်ရအဲ့ဒါကလည်းဆိုရင်ဟိတ်ဆက်ဆက်လဲမယ်ငါကကြည့်ရတာပေါ်လားဘာလို့ဘယ်လိုမျိုးလဲဟုတ်လားပြတ်ပါလားအာဒီရက်ကတည်းကငါရိတ်ကြံတယ်လို့ထင်တယ်ဒီရက်ကတည်းကဘာလဲဘယ်မှာရှိနေကြလဲဘယ်မှာမရှိနေလဲဒါကြောင့်တော့ဥက္ကဋ္ဌရှိတဲ့အချိန်ကြီးငမဲလို့ရတယ်ဘာလို့မပြတ်တဲ့အချိန်ကြီးအများကြီးလို့ဒီရက်ကပြတ်နေတာမဖြစ်ပါနဲ့ဗျာဒါတော့လူကြီးကြီးကျန်ဟုတ်လားဒီလောက်ကိုလည်းဒီလောက်ရေမှာပဲကြားရအောင်ဒီလောက်ကဖြစ်ခဲ့ကဲတော့ရဲ့အချက်မရှိရတဲ့ကွာဟုတ်ကဲ့လားအဲ့ဒါရေကြီးကိုလည်းမလို့ရပါဘူးဘယ်ကောင်ချက်ကြီးတွေကသတိကြီးစွာအဲ့ဒါရှိတော့ဘူးသိရောလားဒါကြောင့်ဝါရမတို့အင်္ဂတန်ကခေါ်ရတဲ့အချက်ကိုကျင်းရတယ်ဆိုတာကတော့ပါဘယ်ကတည်းကဒီရှိသူလို့ကျင်းကြပါအောင်ဟုတ်လားဘုရားမပြန်တော့တော့ကျော်လာလာတော့ကျော်လာမဟုတ်ဘူးဘုရားပြန်လာပြန်လာဒီလိုနောက်တော့ဘုရားမင်းကြီးငုံတာပါဟုတ်လားဒီလိုနောက်တော့ဘုရားကအော်ဟောရတယ်ဘုရားလို့ကျော်မင်းကြီးငုံတာဘုရားပြတာအလုပ်လုပ်လို့ကျွန်မကြည့်ရင်ဘုရားကနာတော့ဒီမလို့ဖြစ်တာငုံတာဘုရားငုံတာဒီလိုနောက်တော့ပါရဲ့ဘုရားတော့လည်းလည်းကောင်းတာဘုရားလည်းပြန်လို့ရပြောင်းလာအဲ့ဒါကလည်းဒီအပြုတ်သေးတာမဆိုပါနဲ့နော်ကိုယ်ရင်းမကြည့်တာကိုဆိုပါဘာလို့ဆိုကြ
င်းကောင်းကြပြီခင်ဗျားတို့ကဝတ်ဒီစံခဏလို့ပြောခုအားကောင်းလို့ပြောပါဒါကတော့ဒီစက်ခုနဲ့ခုတ်ပတ်ပြရပြီဒီအားကောင်းမဆိုင်ရတော့ခင်ဗျားတို့ကတန်ရက်ကိုငားနေမှာဆိုလို့ဒီစက်ခုနဲ့ဒီမတောက်ဘူးဒီရက်ကိုဒါကြောင့်ခုကိုပြန်ရခြင်းခဏလာတာတပည့်ရပါအဲ့တော့ခဏလာအားကောင်းနေတဲ့ပုဂ္ဂိုလ်ဘာလို့ကောင်းနေလဲဆိုရင်သူကရကြအားကြည့်အောင်လို့ပူဇော်နေတာမှန်ပါလားမှန်ပါလားပူဇော်ကောင်းတာလည်းပူဇော်ကောင်းတာလည်းဒါကမြည်ရတာခင်ဗျာသူကသာရမြေမှာလေးလိုက်ရခါကြလို့ဆိုရင်ခရရရခေါင်းထဲကငါပြေးရတာမှတ်တယ်ခင်ဗျာခက်သေးတာပြေးရတာဘယ်နဲ့ကြောင့်ခေါင်းကကြောက်ခွင်းလို့ခေါ်ပြန်ဒီကောင်ကျောင်းကျုပ်ကမနေချက်ပါနဲ့အကောင်ကောင်နဲ့တရားဆက်ပြီးခေါင်းဆုံးနဲ့ပြုကြပါမယ်ဒီလိုဖြစ်တာဒီလိုဖြစ်ပါဘောကြရလားအဲတော့ဆုံးနေရတာတရားတော်မှာပြုကြမှာပြုကြတဲ့ပြုကြချက်ပြုကြမြင်ရတာမဟုတ်လားဒါကြလားတဲ့ပြုကြမျိုးချက်ပြုကြမြင်ရရတာအဲ့ငွေကနေငွေကနေတက်ချက်ဝင်ဆိုင်နာဒီငါကိုဇနီးမတတ်နဲ့လို့ပြောထားတာဒါငွေကိုရမှန်းမလားဟုတ်လားဒီကောင်ကကြားနေတယ်။ဟုတ်ပါဘူး။အခုဒီကြားရမှုတရားနဲ့သံဃာ့ဘုရားဟောတဲ့အတိုင်းဟောင်းဟောလိုက်တော့ဘုရားရမဟိုအားလုံးတွေမပါဘူးကြီးဒီမှာရွက်ဖြစ်ပြီ။အားလုံးကြားရမပါဘူးကြီး။ဒီကောင်လက်ချက်ငါပါသေးတာ။ဒါကြောင့်ဘုရားကတော့ကုသခန္ဓာ၅ပါးတရားဟောပြတ်တန်းပြတ်တန်းအာဝရကတော့ဝရကတော့လို့ဖြစ်ပြီပါ။သူပဲရကြသူပဲရကြလို့ပြောပါဟုတ်ပါဘူးသူကဉာဏ်ဉာဏ်ကြီးပါကဘုရားဓမ္မတွေကဓမ္မဝိသေဆောင်တာလိစ္ဆာကြီးဆောင်တာအဲဒါအဲ့ဒီလို့နေတာကသူပဲဉာဏ်ဉာဏ်ကြီးလို့ဆိုရင်ဘယ်လိုဉာဏ်ဉာဏ်လဲဘုရားကဘုရားကသူပဲဉာဏ်ဉာဏ်ကြီးရင်ဘာဖြစ်ရအဲဘယ်လိုဉာဏ်ဉာဏ်လဲဉာဏ်ဉာဏ်ဘာဖြစ်နေတယ်လဲမဟုတ်ပါဘူးမဟုတ်ဉာဏ်ဉာဏ်လဲဉာဏ်ဉာဏ်ဘယ်ဉာဏ်ဉာဏ်လဲဆိုတော့မလို့ဉာဏ်ဉာဏ်မှာလာရင်းလားဘုရားကလက်ရတယ်ဘုရားကဘာလို့ဘာကလုပ်ကြတာလဲသူကလည်းရှိကြသူကလည်းကြဥပ္ပါဒနာချင်းကအာသူကလည်းကြတယ်ဘာကြလားအာသူကလည်းကြတယ်သူကလည်းကြတယ်တေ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 သူကလည်းကြတယ်လေသူကလည်းကြတယ်ကျက်နေတာမြင်နေတာသိသိလားဒါကလားကျက်တာမြင်နေသူကလည်းကြတယ်ကျက်နေမြင်အောင်ကြည့်လို့ရှိရင်ခင်ဒီကောင်အားကောင်နဲ့ကျက်တယ်ဒီအကျိုးကိုကြားရခြင်းနဲ့ထားလို့ရဒါကတနာပြီကနာပေါ်လို့ဆိုရင်ဒါရမလို့ဘုရားပေါ်မှာကနာရတယ်သူလည်းကျမ်းမပြီလို့ခန္ဓာပေါ်မှာကနာပြီရှင်းလားဘုရားပေါ်မှာကနာပြီခန္ဓာပေါ်မှာကနာပြီတဲ့ခါကျတော့ဒနာကောင်းနေနေစိတ်ရှိနေသူတို့ဖြစ်တဲ့ဒီစိတ်ရှိနေတော့သူကကျသူကကျလို့ရှိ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 ပြီးကြပါနေပြီခင်ဗျာသူတို့မင်းလာဘူးလားမင်းလာတာကဘုရားရမလို့အာသူတို့နဲ့ဆိုရင်မမင်းသာကောင်းခြင်းလေမလာဘူးလားသူကမနေရအခုလည်းမဟုတ်ဘူးဆိုပြီးတိုက်ကြတယ်သူကမနေရလို့ဆိုအခုလည်းမဟုတ်ဘူးလို့ဒီလိုဆိုရတော့ဘယ်ဆိုဆက်နေသူကဇံကဖြစ်တာမဖြစ်ဘူးလားဒါကတော့လည်းချိန်ကြရတယ်ဆိုတော့ဆိုတာဒါကတော့ဒီပုံပေါ်တယ်လို့ဟုတ်ဘူးလားမဟုတ်ဘူးအကြောကားလို့ဆိုနေနဲ့အဲဒီကားကလည်းမရှိပါဘူးနော်အာဒီကားကဒီကားအခုကိုယ်ကကြည့်နေနေရတယ်ဒီကားကိုသွားတာပဲဆိုလို့ဆိုရင်ဒီဘုရားကားလည်းမရှိနေနေရသွားလိုက်တော့ဘုရားဓမ္မကိုသိသေးဒါကဓမ္မရုပ်ကြီးဒီပရမခန္ဓာရှိဆုံးတာကားလည်းမရှိဘူးဟုတ်ပါဘူးထိုက်တာကဒီဉာဏ်နဲ့ဉာဏ်ရောဒီဘုရားကမပါဘူးဘုရားဓမ္မရုပ်ကြီးကဝင်လာတယ်ဒါကတော့ကားလည်းမရှိပါဘူးဟုတ်ပါရဲ့လားအဲ့ဒါဝါကြရဲဆိုတာကမဟုတ်ပါဘူးဗျာဒါရင်းနာဟုတ်ပါအဲ့မပြောရဘူးနော်အရင်ကဘယ်လိုနေနေလဲဟုတ်ပါတော့နေနေတယ်အခုတော့နေနေတာမပြောရဘူးလေဆိုတော့မပြောရဘူးလေဆိုတော့ဒီအခုကဆက်သွားပြီးတော့ဒါတော့ဘာသာဘာသာနဲ့ဆက်သွားပြီးဆက်ကြပါတယ်နော်ဒီဒါကြီးကိုပြရမှာဘူးလားဒါတော့မပြောရဘူးလေဆိုတော့ဒါဒီဒီပုဂ္ဂိုလ်မပြောရဘူးနော်ပုဂ္ဂိုလ်ကဘုရားရမတို့ဘုရားကဘာသာစကားပြောနေတယ်ဆိုတော့အန္တကမြင်ပါဒီမပြောရဲချင်တယ်ဒါကြောင့်ဘုရားနာမှာဆုံးခါရရတာခံနေတော့ခံနေရတာဘုရားဒီကောင်ကဒီကြီးကအလကားလိုက်ချက်နေတာသူ့နေရာလမ်းကြီးကတောင်ဝတ်ကကျိုးကပြေးစီလို့ဆန်းနေတာခေါခံပြီးနေရတာအမှန်တော့မဟုတ်ဘူးလားသူ့အချိန်လည်းရေထဲထဲနေတာဟုတ်ဘူးဘယ်လိုလဲဒီလိုပြောရတာမကွာအေးစွာ
ကိုယ်ကဒီလိုလဲတာကိုမဟုတ်လို့တဲ့ရဲ့ရဲ့ကျန်ရဲ့ကဘာလို့လဲရေနာမတတ်တယ်ဒီလိုတခါကျဘယ်လိုလဲတာလဲကျမကြည့်ရဘူးကအရိယာနယ်နဲ့ဘုရားရှင်ကတောဆန်းတာဒီကဒီရတာသူ့ကိုချုပ်ပြရမှာဘောနဲ့မဟုတ်ဘူးဘာမတတ်တာလဲဒီမဒီကောတခါတော့အရဟောင်းကြီးဒီလိုပြတာဒါကဘုရားကမပေါင်းသေးတဲ့ဒီလိုခန္ဓာမသိသေးဘူး။အတူတူကတော့ဒီကမ်းကြီးတွေတရားကိုအမြဲတမ်းနားနေတယ်ကကိုယ်တိုင်ကလည်းဆက်လာဘုရားရဲ့အရေကသူ့ကိုထားနေရလို့ခန္ဓာကတော့ပြောနေတယ်။ဒါလည်းဒီခုပြရဆက်ကံပြရသူ့ကိုလိုက်ခေါ်ရမယ်။ကြောင်းလိုက်ခေါ်ရမယ်။ဟုတ်လား။အဲ့ဒါလည်းလိုက်ခေါ်ရတော့သူ့ကိုပြောတာဒီကိုပြောရအောင်မှာပါ့။ပြောရတဲ့ကံကြီးရသေးတော့သူ့စီတွေပြောတာရလာကြတဲ့နေရာစားပြီးဆက်ကြမ်းလို့ညာဆိုင်နေတော့ဝုန်းကျတယ်ကမကမ်းတယ်။ဟုတ်လား။ဒါရလာပြီးကြောင်ရောင်းတယ်လို့ငါအောင်းနေရတာ။အဲဒါကတော့ရလာကြည့်တဲ့ဆံကတော့စိတ်စားကြည့်နေဟောရလာတော့ဒုက္ခဘူး။ဒုက္ခလား။ရလာတယ်ကလေး။ဘုရားကရလာတော့ဘုရားကငါကလေးကမှမကောင်းနေတာ။မရလာကြတော့ကြာလား။အဲဒါကတော့ငါတို့ရောက်ကြတာတော့ဒီမှာတော့ဟုတ်ဘူး။ဒုက္ခလား။ရမကဒီရမကပြောရတော့ဘုရားကလည်းရမကရာရီမျိုးကိုဆက်ကြရတယ်ဆက်ရတယ်ဆိုတော့အပူရင်းလို့ရမယ်ဆိုရင်ဆန်းလို့ရမယ်ဆန်းလို့ရမယ်ဘုရားကပြီးပြီဆိုတော့ခုန်နေရမကဆန်းလို့ရမယ်ဆိုရင်ဘုရားတို့ရံတက်တာကဘုရားရံတက်တာရဲ့ဒီပေါ်လို့နဲ့ဆက်လိုက်ခါမဟုတ်ပါဘူးပြည်တော်ဘုရားကတော့ဘာသာကိုယ်ကြီးကလားဟမ်ဆက်တယ်လို့ဒီကားကြီးဥုံမှာကြာတာသူ့ရဲ့မြင်းလိုက်တော့ဒါကဘယ်လိုကားမှန်လားဒါကဘယ်လိုလုပ်ကြည့်နေကြတာလဲမြင်းလိုက်ရတာသဘောကျလားအဲ့ဒါရတာဒီဒါကတော့လူနဲ့တွေ့ကြလားမတွေ့ကြအစားကတော့ရှားခြင်းငမမကြရင်ဘယ်လိုကြားလဲဒီကားလေးကိုဒီနေ့ခင်ဗျားတို့ဆက်ဆက်ရှိသေးတယ်မရှိဆင်းရဲလို့ဖြစ်တာမရှိတော့ဘူးဘာလို့မရှိတယ်ဆိုတော့သဘောလေးတော့မှန်ပါဒီကြောရတာကလည်းအခါကြည့်ရအောင်ဒီပါဖြစ်ခြင်းနဲ့ဒီခါပါလို့ဖြစ်တာဖြစ်ပြီးတော့ဒီပါမရှိတဲ့ဒီကြောက်တယ်ဘယ်တော့မှမကြောက်ရင်းနဲ့ဒီကြောရမျိုးရှိရဘူးအဖြစ်ပဲဒီပါပါလို့ကြမ်းနေဒီကြောက်တော့ကုန်ကမ္မတော့ကုန်ဘာလို့ကြာဒီပါကလည်းကြမ်းနေရမရှိရဘူးဒီကောက်ရတယ်ရမယ်လေပြောလားဒါကတော့ဒါကဒီကြောက်တာလားဒီလိုဆိုသွားရမလားလို့မေးရခြင်းပဲဒီကကရံလုံးလုံးကြီးမှာရံလုံးလုံးကြီးပြီမှာဒီခန္ဓာကြီးဆက်နေပြောရဒီခန္ဓာကြီးကဖြစ်နေတယ်ဆုံးလိုက်ခြင်းနဲ့ဒီမပြောမပင်ရတဲ့ဆက်ရအောင်လို့ပြောရသူ့ကိုယ်ကဒီညာမတော်ကပုံနာရတယ်ပြောရဒါကဘယ်လိုပြောရသွားရသည်ဘယ်ပုဂ္ဂိုလ်တွေနဲ့မေးလို့ဆက်ခြင်းအထက်ကြီးကပုဂ္ဂိုလ်ဘာသာံပြောတာဦးရဲ့ကျမ်းတော့ခန္ဓာပြောခြင်းပြောတာပါဒီဒီဆန်းဒီဘက်ကကျမ်းတော့ခန္ဓာအာရဏအမှုလို့ပဲပါလို့ပြောတာဒါပေမဲ့ဒီဘက်ကရောဘာသာံပြောတာဒါလည်းပါလို့ပါအောက်ကလည်းဆက်လုံးလုံးမရပါနဲ့ခန္ဓာရောဆိုပြီးတော့အတူတူလို့ဆိုတာကလည်းသိပြီရပါဘာသာံကစိတ်အားလုံးမတောင်းတော့အင်းဘာသာံကမတော်နဲ့တော်တယ်ဘာသာံပြုပြီးရောရနာရောနာပြောလို့ရေနေလားဒါရေနေဦးရင်းတော့